Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya Namo Buddhaya Bhagavato Arahato Namo Buddhaya. ကေယောဂိမြတ်မြတ်တတ်တဲ့ဣရိယာပုတ်ခန္ဓာကိုယ်အနေထားဖြင့်နေထိုင်ပြီးတော့တရားစကားတဏှာကြီးဟောကြားနာကြမယ်တဲ့ဒီကနေ့1385ခုသာသနာတော်နဲ့1558ခုသဘောရလာစံတည်းရဒီနေ့တရေ2014ခုစနေနေ့ရှင်ဦးနိုင်ငံဘုရားဝါဒနာတရားစင်းနဲ့လုံအောင်ပြန်ပွားရှိပြေပါအဖွဲ့ခွဲတိဒိသပါရမီဓမ္မရတာမှ6ကြိမ်မြောက်အစဉ်ပြီးဝင်လက်ကျင်းပါတော့တရားစခန်တောင်းရဲ့အရှင်ပြည့်တရားစခန်၏ဒုတိယနေ့ဤလေပိုင်းရောဂီတို့ဆင်းများကိုဟောကြားမည်ဖြစ်သောဝိရိယစွာ၌နိဗ္ဗာန်ပိုင်ဆိုတဲ့တရားအစစ်ပေါ့နော်ကဲရောဂီတို့ဆင်းတို့နန္ဒပိုင်းဆိုလို့ရှိရင်တန်တံပရိသတ်သုံးပါးတရားကိုဟောကြားပေးတယ်။နေ့လေပိုင်းကြတော့ပရိသတ်သုံးပါးရှင်းပြချက်ကိုကျေးဇူးတော်ရှင်အက္ခမပန်းရတာမို့ဆိုတော့ဘုရားကြီးရဲ့ပရိသတ်သုံးပါးရှင်းပြတဲ့အတန်သွင်းတရားတော်ကိုယောဂီသူတော်ဆင်းတို့ကိုဖွင့်ပြခြင်းဖြင့်ပရိသတ်သုံးပါးဒေသနာကိုနာကြားစေတာဖြစ်ပါတယ်ဒီတော့ပရိစ္ဆာသုံးဝါနဲ့လည်းမကင်းကွာရလေအောင်ရတိသရဆင်းတို့ကိုအခြေခံဖြစ်တဲ့ပရိစ္ဆာသုံးပါတရားကိုလည်းချင်းဟောပြပေးမယ်ဒီတော့မူလတရားပိုင်းရှင်းဖြစ်တယ်မဟုတ်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့ပရိစ္ဆာသုံးပါတရားကိုမြတ်မဟာဗတ္တမြန်မာစကားဖြင့်ရှင်းလင်းပြတ်တမ်းစွာချီးမြှင့်ပေးသနာတော်မူခဲ့တဲ့ကျေးတော်ရှင်အကမာပိုင်းတော်မူကိုဆရာဘုရားကြီးကိုပူဇော်တော်အပ်ရှင်မူလနှစ်ဖြာတစ္ဆာနှစ်ခုကဗျာလေးကိုတစ်ခေါက်ရွတ်ဆိုပြီးတော့ပူဇော်လိုက်ကြပါစို့မူလနှစ်ဖြာအပင်မမျိုးညမအပင်အမင်းမပြဆက်စားတိဟာတန်ကြောင်းနိုင်ရော့အပန်းပန်းပြပြန်ဤအလျောညမတကြစာတိများကသင်္ချာပြုပြင်စီရင်ပန်းစေအကြောင်းရင်ကြောင်းလူနာများစွာကိလာရမုံမဟုတ်ညာဖြင့်ရှိရမြောတာသည်ကေသူတော်ကောင်းတို့ကြောယူတော်မဆိုတော့အနေချင်းရှင်းပြမယ်ပေါ့တကားကြီးတူကမေးပါတယ်အရှင်ဘုရားတပည့်တော်တို့ရဲ့ဘဝအစဘယ်ကစလဲတဲ့တရားကြီးဟာ
တော့ဘဝအစကိုမသိရှင်ဘူးလားသိရှင်လားဘဝအစဘယ်ကစဘဝအစဘယ်ကစဟင်ဘုရားကိုယ်တော်မြတ်ကြီးကပုဂ္ဂိုလ်တော်ဝါရဲ့အစကိုတော့ဘလို့မှမသိနိုင်ဘူးလို့မမိန်ဘူးလားမိန်လားတခါကြီးတူရဲ့ဘဝအစကိုဒီဘဝကနေဘဝတသိန်းတခါကြီးမဖြစ်ခဲ့တယ်နောက်ဘဝတသိန်းတသန်းလောက်ကမဖြစ်ခဲ့တယ်ကြောကြောပြီးတော့ကြည့်တယ်ဘုရားရှင်ကရောင်မြတ်ကြီးပွင့်တော်မူတဲ့အချိန်ကစပြီးကြည့်ပရိနိဗ္ဗာန်သာဆံသွားမယ်ပုဂ္ဂိုလ်တယောက်ဖြစ်စဉ်ဘဝမဆုံးနိုင်ဘူးဆိုတော့မရှိဘူးလားရှိလားပုဂ္ဂိုလ်အစတော့မသိကျင်တဲ့ဓမ္မအစကိုတော့ဟောနိုင်တယ်တဲ့ဓမ္မအစဘယ်ကအစအဝိဇ္ဇာကအစပုဂ္ဂိုလ်တော်ကအစမသိနိုင်ဘူးဓမ္မအစဘယ်ကအစတန်တရာဘယ်ကအစအဝိဇ္ဇာကအစတန်တရာဘယ်မှာဆုံးဝိဇ္ဇာမှာဆုံးဟုတ်လားတန်တရာဘယ်ကအစမသိတာကအစတန်တရာဘယ်မှာဆုံးတိတလုံးမှာဆုံးဆိုကြရအောင်ယောဂီနောက်ဆုံးဘယ်မှာဆုံးမလဲမသိသေးတည်းမြတော့သိရင်တော့သိအောင်လဲအမထုတ်ပဲနဲ့ဆုံးမလားအထုတ်ပြီးတော့မှဆုံးမလားအထုတ်ရင်တောင်းမှခန္ဓာရဲ့အဆုံးကိုမြင်မှဖြစ်ဖြစ်ရဲ့အဆုံးကိုမြင်မှဖြစ်ဖြစ်အဆုံးကိုမြင်မှတခြားလားနိဗ္ဗာန်ကြမှာလားကဲဒီတော့သူရကောင်းတော့မူလနှစ်ဖြာဆိုတာဘာနဲ့ပါလဲအဝိဇ္ဇာနဲ့တဏှာတဲ့အဝိဇ္ဇာဆိုတာတစ္ဆာလေးပါသိတဲ့တရားလားမသိတဲ့တရားလားမသိတဲ့တရားပါတစ္ဆာလေးပါကိုမသိအောင်ဘလူကဖုံးအဝိဇ္ဇာကဖုံးအဝိဇ္ဇာဖုံးတဲ့ကအမှန်တရားသိသေးလားမသိတဲ့ခါကျတော့ယုံနံသင်္ခါရဓမ္မတွေကိုဘာထင်လဲဒုက္ခတစ္ဆာလို့ထင်တာလားချမ်းသာမယ်ထင်တာလားရှမ်းသာမယ်ထင်တဲ့အတွက်ကြောင်းလို့ဒီကအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ဒီဘာကိုအာထုတ်မလဲသင်္ခါရကိုအာထုတ်မယ်သင်္ခါရဘယ်နှမျိုးအာထုတ်မလဲ၃မျိုးဗါလဲကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရသင်္ခါရဘယ်နှမျိုးအာထုတ်မလဲကာယသင်္ခါရဆိုတာတခြားလားဘဝခန္ဓာရဖို့ကိုယ်နဲ့လောက်တာလားဝစီသင်္ခါရဆိုတာတခြားလားနှုတ်နဲ့ဆုတောင်းပြောဆိုနေတာလားစိတ်တတင်္ခါရစိတ်မပါဘူးလားပါလားတင်္ခါရဘယ်နှမျိုး3မျိုးအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်တင်္ခါရဘယ်နှမျိုးပြုလုပ်မယ်3မျိုးပြုလုပ်တဲ့အခါကျတော့တင်္ခါရပြည့်စရာတိပိတိချားမနိုင်အလောင်းကပဲသွားမယ်ဒုတံအလောင်းကပဲသွားမယ်အကျိုးမေကအနန္တရပြည့်စရာတတိကကျေစုပြလိုက်တော့တခြားလားဝိညာဉ်ရလာတာလားဝိညာဉ်နဲ့တက်ခွာနာယုတ်သလနာဖသဝေနာဆိုတော့ခန္ဓာဘယ်နှပါပါတိစ္ဆာခန္ဓာငါးပါးဒုက္ခတိစ္ဆာတရားဘယ်အကွက်မှရနှစ်အကွက်မှရတယ်အလုံးသူရကောင်းတို့ခွန်ကြီးတို့တို့တွေဘယ်အကွက်တွေရောက်နေခန္ဓာဘယ်နှပါရနေပါတိစ္ဆာနဲ့နေပါတိစ္ဆာနဲ့ပါအကျွတ်တော်ရဘယ်ကာလမှဘာတိစာရလဲတရားဆိုကြအောင်ခန္ဓာမှန်သည်ဒုက္ခခေါ်သည်ဘောဘဝမှာလည်းအမြဲမတည်နောက်ပြေမှာလည်းဆံကြရပြီငရဲမှာလည်းခံကြရပြီငရဲမှာလည်းခံကြရပြီနတ်ပြည်မှာလဲဆံကြရပြီနတ်ပြည်မှာလဲဆံကြရပြီတောင်းလာတပေါင်းနေကိုလှက်လို့တကယ်ကိုပဲဆင်းရဲကြပါသည်သူတော်ကောင်းတို့ဘုန်းကြီးတို့တို့တန်ត្រာတခြားလုံးချမ်းသာကြတာလားဆင်းရဲကြတာလားဆင်းရဲကြပါဘဝတိုင်းဘဝတိုင်းသူတော်ကောင်းတို့ဘုန်းကြီးတို့တို့ဟာ
sing ye may tin lo chue sa da la chan da may tin lo chue sa da la ba de sa ya jin lo tu da dukkha de sa ko dukkha de sa lo ti ya la ma ti lo chan da may lo ti lo la ma ti lo la ma ti da ga dukkha de sa ko chan da may tin lo chue sa da ga tin khara pisya khana ba na ba ပြည့်ကြရအောင်သီရေတေယောကာယကံသာမိနာဒုက္ခကဆင်းရဲခြင်းတစ္ဆာကအမှန်တရားဆိုကြည့်အောင်သောကာသီရေတေယောကာယကံသာမိနာဒုက္ခကဆိုကြည့်အောင်ခန္ဓာမှန်သမျှဒုက္ခခေါ်သည်ဒုက္ခကမလဲအမြဲမတည် နတ်ပြည်မှာလဲစံခေရပြီမယောမှာလဲခံခေရပြီမယောမှာလဲခံခေရပြီမယောမှာလဲခံခေရပြီနတ်ပြည်မှာလဲစံခေရပြီမယောမှာလဲခံခေရပြီသုံးစောတော့ကောင်းတယ်ကိုလှဲ့လို့တကယ်ကိုပဲဆင်းရဲခဲ့ပါသည် ဒီတော့ကောင်းလို့ဘုန်းကြီးတို့သူဆန်းလာကြလားဆင်းရဲကြလားဆင်းရဲကြတာတဘွားတည်းလားသုံးဆက်တဘုံလှဲပြီးတော့ဆင်းရဲကြရတာလားလူဖြစ်ပြန်တော့လေဘာတစ္စာနတ်ဖြစ်ပြန်တော့လေဘာတစ္စာငရဲကြပြန်တော့လေဘာတစ္စာအပေါ်လေးပါးမှာဖြစ်ပြန်တော့လေဘာတစ္စာ ဘဝဘောခန္ဓာရရအမြဲနေခဲ့ရတယ်ဆိုတာရှိရလားဘဝတိုင်းခန္ဓာရတဲ့ဘဝမှန်တယ်မြတ်အကုန်လုံးနေခဲ့ရတဲ့ဘဝလားသိခဲ့ရတဲ့ဘဝလားသိခဲ့ရတဲ့ဘဝဒါကြောင့်ဘောခန္ဓာဖြစ်ဖြစ်ဘာတစ္စာဘောခန္ဓာမှန်တယ်မြတ်ဘာတစ္စာဖွဲ့ရမယ်အေးအဝိဇ္ဇာကတော့ချမ်းသာမယ်ထင်တာအဝိဇ္ဇာကတော့ အဝိဇ္ဇာကတရားဟောတော့သူတော်ကောင်းတို့ခေါင်းကြီးတို့တရားလည်းချမ်းသာမယ်လို့မထင်ဘူးလားထင်လားချမ်းသာပါဘုရားအေးအဝိဇ္ဇာကွာတဲ့လူပြောင်တယောက်လူရောက်မှတယောက်ကဟေးမင်းဒီကြောက်ကပါတဲ့ခုံချရင်ရမယ်လို့ပြောတယ်မနေ့ကလည်းပြောခဲ့တယ်နတ်သမီးရမယ်လို့ပြောတော့အဲ့ဒီကြောက်ထဲကိုပါလေခုံချအဟုတ်မှလို့နတ်သမီးရမယ်ထင်လို့ခုံချတယ် တကမာကြီးကြီးကြလားနတ်သားရမယ်ထင်လို့ခုံချတယ်နတ်သားနတ်သမီးရတာလားတဲ့ကြောက်ဆောင်နေနဲ့တိုက်ပြီးတော့တည်ခြင်းဆိုတည်ခဲ့ရတာလားနတ်သမီးရတာလားကြောက်ကြတဲ့တာလားကြောက်ကြတယ်တည်ခြင်းကောင်းတဲ့တရားတာလားတည်ခြင်းဆိုနေတာအဝိဇ္ဇာကသူတော်ကောင်းတို့ဒါဟာဒုက္ခသစ္စာပဲအဲ့ဒီကြောက်ထဲမှာနတ်သားနတ်သမီးရှိတယ်လို့ပြောတော့သူတော်ကောင်းတို့ဘုန်းကြီးတို့တို့တွေမယုံခဲ့ကြဘူးလားယုံခဲ့ကြတာလား ဘသူကခိုင်းလို့ခုံချတာကကြောက်ကြပြီးတော့တည်ခြင်းဆိုတဲ့တရားတာကဘာတစ္စာလဲဟောသူကတော့ဘုန်းကြီးတို့ဘာကြောက်တဲ့ရောက်နေဘယ်ကြောက်တဲ့ရောက်နေတော့ဟုတ်ကဲ့နှစ်နာရီက၃နာရီထိုင်ကြည့်တော့ချမ်းသာလားဆင်းရဲလားဆင်းရဲပါဘူးဘုရားကလည်းမနာဘူးလားနာပါဘူးဒီနေရာကလည်းမကျင်ဘူးလား ဘူးလိုက်အေးလိုက်မဖြစ်ဘူးလားဖြစ်ပါရဲ့ရလိုက်ရန်လိုက်မပေါ်ဘူးလားတရွာရွာတမောမှာဘယ်နေရာကြည့်ကြည့်ဘာတစ္စာပြနေဘူးပါရဲ့ဩဟန်လောက်ပြနေတာလားတကယ်အမှန်ပြနေတာလားပြနေပါရဲ့ညာနဲ့ကြည့်လိုက်တော့မှသူတော်ကောင်းတို့ဘာတစ္စာရနေဘူးပါရဲ့ဩတနေ့ကုန်တနေ့ခါမနှိမ့်ဆက်ဘူးလားနှိမ့်ဆက်လားနှိမ့်ဆက်ပါဘူးတေအောင်ထိလဲနှိမ့်ဆက်ပါဘူးဩအောင်လဲနှိမ့်ဆက်ပါဘူး အောင်လဲနာအောင်လဲရှင်ကွက်ကွက်အောင်လဲတေကွက်ကွက်အောင်လဲသွားကြိုးလို့လဲနှိမ့်ဆက်ပါဘူးမြူးစုံနဲ့မနှိမ့်ဆက်ဘူးလားနှိမ့်ဆက်လားခင်စရာကောင်းလားမုန်းစရာကောင်းလားမုန်းစရာကောင်းပါဘူးသူများမုန်းရမယ်အစားဘာကိုမုန်းရမလဲမုန်းရမယ်သူများမမုန်းကြနဲ့တော့သူများကို ဘုသူ့ကိုဘုသူ့မုံရမယ်အဲ့ဒါဘုန်းကြီးကဆက်စပ်ပြီးတွေးမိတာပြောတာမိုးကိုဆိုတော့ဘုရားကြီးမိုးကုံမြို့မှာတရားဟောတယ်တခြားဘုန်းကြီးတွေက
ဒီဆရာတော်ဟောတဲ့တရားကပေါ်ပေါ်လွင်လွင်တစ္ဆာတရားဟောတော့နားမကန်းလိုက်ကြားတယ်တချို့ဘုန်းကြီးကဆန္ဒပြရာတရားကြီးကပြောတယ်မဟုတ်ဘူးတရားကြီးတွေကပေါ့လေအရှင်ဘုရားဆန္ဒပြနေပြီအရှင်ဘုရားမုန်းနေပြီဘို့ဆိုတော့ဘုရားကြီးကဘာမှရှိထင်တယ်သူတို့မုန်းတာကခုမှတဲ့ငါမုန်းတာကြားလာပြီသူတို့မုန်းတာကငါမုန်းတာကသူတော်ကောင်းတို့လေသူများမုန်းမှာကြောက်အောင်မလားကိုယ့်အကောအရင်မုန်းရမှာလားသူများကဘယ်နှဘဝတတ်နိုင်မှာလဲကိုယ့်အကောရလာတဲ့အကောင်းထင်တဲ့ဒီခန္ဓာကတဘဝတတ်တာလားဘဝတိုင်းတတ်တာလားဒါကြောင့်ခန္ဓာမှန်လားများပါတစ္ဆာဖွဲ့ရမယ်ခန္ဓာမှန်သမဒုက္ခခေါ်သည်ဘယ်ဘဝမှာလဲအမြဲမတည်ဘယ်ဘဝရောက်ရောက်ဒါရဲသမီးတွေဆွေတွေမျိုးတွေနဲ့တိုက်တိုက်ဝါဝါငါဒီဘဝမှာမတည်ဘဲနဲ့မဟုတ်ဘဲနဲ့မနာဘဲနဲ့ငါနေလိုက်တော့မယ်လို့နေလို့ရခဲ့ရလားတခြားရောက်လာခန္ဓာရလားလို့လားခန္ဓာရအောင်လေတခြားရဲ့စကားကိုနားထောင်လို့လားအဝိဇ္ဇာစကားနားထောင်ခဲ့လို့လားဘာတွေကြိုးစားခဲ့သိပြီးတော့အလောင်းကပဲပို့ခဲ့ရဘာအလောင်းမှန်တောင်ဘာလောက်မှတော့မသိဘူးဘယ်လိုတည်ခဲ့ရတယ်ဆိုတာတောင်သိပါပါဒီတော့ပုဂ္ဂိုလ်သရဝါဖြစ်နေတည်ခဲ့ရတာလားယုံနာခန္ဓာပြတ်ခဲ့ရတာလားယုံနာခန္ဓာပြတ်ခဲ့ရတာဒါကအမှန်ဆုံးပဲပုဂ္ဂိုလ်သရဝါဆိုရှင်မှန်တာရှိမယ်မှားတာရှိမယ်ယုံနာခန္ဓာပြည့်စည်ခဲ့တာတော့မတည်ကြဘူးလားတည်ကြတာလားအလောင်းကပဲပိုးခဲ့ရအကျိုးပေးကပဲရောက်နေစင်ကာပူရောက်နေတယ်ဟုတ်လားပဲပဲရောက်နေတော့အမလေးသူတော်ကောင်းတို့လည်းရောက်နေဖုန်ကြီးတို့ရောက်နေတယ်ဟုတ်လားတန်ត្រာလှဲပြီးတော့မသွားကြရဘူးလားသူသွားကြရတာလားဒါကြောင့်ခန္ဓာမှန်တယ်ဒုက္ခခေါ်သည်ဘယ်ဘဝမှာလဲအမြဲမတည်နတ်ပြည်မှာလဲဆံကြရပြီတဲ့နတ်ပြည်မှာလဲနတ်သားနတ်သမီးတရားမင်းတွေအကျဉ်းချင်းဖြစ်ကြရပြီမဖြစ်ခဲ့တဲ့ဘဝဆိုတာမရှိတလို့ပဲအများကြီးဖြစ်ကြရပြီပဲအတိတ်တန်ត្រာကိုမြင်စွမ်းနိုင်တဲ့အဘိညာမျက်လုံးတွေတာရကြမယ်ဆိုရင်သူတော်ကောင်းတို့ဘုန်းကြီးတို့တထွေဟာနတ်ပြည်မှာဆံခဲ့တဲ့ဘဝလည်းမများဘူးလားများမှာလားငရဲမှာကြားခဲ့ရတဲ့ဘဝလည်းမများမှာလားများမှာလားဘုရားအလောင်းတော်တောင်းဟုတ်လားနှုစဉ်ခါကလေဘယင်းနှစ်20လောက်လောက်ဝိတ္တဥဒ္ဒရာငရဲမှာနှစ်8000လောက်ကြာခဲ့တာတဲ့အမလီကြောက်စရာကြီးအလောင်းတော်လည်းမကြားဘူးလားကြားလားငရဲမှာလည်းခံခဲ့ရပြီနတ်ပြည်မှာလည်းဆံခဲ့ရပြီ33ပေါင်းနဲ့ကိုလှဲ့လို့တကယ်ကိုပဲမဖြစ်ရတော့အေးဆင်းရဲခဲ့တာဒါအေးအတိမှားလို့အတိလွဲလို့အလုံးမှားလို့အလုံးလွဲလို့ဘာတစ္ဆာတွေနဲ့တိုးခဲ့ရအေးဒါကြောင့်အဝိဇ္ဇာမူလကြောင့်တရားလောင်းတခြားရတာလားပိစုတ်ပံခန္ဓာရတာလားဘာမူလကြောင့်ဘာခန္ဓာရလဲပိစုတ်ပံခန္ဓာဘာတစ္ဆာရနေဒီဒုက္ခတစ္ဆာကိုဒုက္ခတစ္ဆာလို့မသိဘူးပုဂ္ဂိုလ်အဖြစ်တရားဝါအဖြစ်ငါသူယောက်ျားမိန်းမအထင်ပြီးတော့ကိုယ်ခန္ဓာကိုခင်းနေမယ်ချစ်နေမယ်ညာနေမယ်ဆိုရင်သူတော်ကောင်းတို့ဘာလာမယ်တဏှာခန္ဓာတွေကဘာပေါက်မယ်ဘာပေါက်မှာလဲတဏှာဆိုတာတခြားလားလောဘလားလောဘဟောတဏှာပေါက်ဖွားတော့ဒိဋ္ဌိရောမပါဘူးလားဟောလောဘမှုစိတ်7ပါးပါလေလောဘဒိဋ္ဌိနဲ့ပေါင်းတဲ့လောဘက4မျိုးဒိဋ္ဌိနဲ့မပေါင်းတဲ့လောဘက4မျိုးလောဘမှုစိတ်7ပါးရှိတယ်မဟုတ်လားအဲ့ဒါပုထုဇဉ်ဆိုတာတခြားနဲ့ပေါင်းပါလားများသောအားဖြင့်ဒိဋ္ဌိနဲ့ပေါင်းပါလားဒိဋ္ဌိနဲ့ပေါင်းပါဘုသူနဲ့ပေါင်းမယ်ဒိဋ္ဌိနဲ့ပေါင်းပါဩတဏှာဖြစ်ရင်ဥပါဒံကလည်းမဖြစ်ဘူးလားဥပါဒံဖြစ်ရင်ကံတွေကမကြိုးစားဘူးလားကြိုးစားမှာလားကံကိုကြိုးစားတဲ့အခါမှာလည်းပဲသူတော်ကောင်းတို့ဒုက္ခရောက်ဖို့ကံကိုတားလည်သူကအကျိုးစားတာများတယ်။ဘာကံကိုအကျိုးစားတာများ။အေးဒုက္ခလို့ဖို့ကံဆိုတာသူကအေးသာသနာနဲ့တွေ့လို့ဉာဏ်စခန်းကိုသွားနိုင်တဲ့ပုဂ္ဂိုလ်မှသိတာ။ဘဝတိုင်းဘဝတိုင်းတခြားလားဒုက္ခရောက်ဖို့ကံတွေကြီးအကျိုးစားကြတာလား။ဩကိုယ်ကံကိုကိုယ်ထမ်းလို့သေလန်းကိုသွားမဲ့ခยีကိုရွေးရှောက်ခေးကြတာ။သေလန်းကိုသွားဖို့ခยี။ကံကောင်းရင်တခြားလားတဲ့အလောင်းပဲရမှာလားကံကောင်းရင်ပါရမှာမယုံရင်ကြည့်လေကံမဘဝဖြစ်เสียရဇာတိဖြစ်เสียရ
စရာမရဏဆိုတော့ကဲစရာကတခြားလားဝရလားဝရပါဘူးမရဏကတခြားလားတည်ပွဲဝင်လားလားဒီတော့တခြားလားတည်လန်းလားတည်လန်းပါဘူးကံကောင်းကြိုက်တဲ့လူဘယ်လန်းကိုသွားမယ်တည်လန်းပါဘူးဟုတ်ကဲ့ကံကောင်းတာမကြိုက်ဘူးလားအမလေးကံဆိုးလို့ဟုတ်လားကံမကောင်းလို့ကံများမြင့်ပြပါအောင်ဘေးရင်တွက်ကြတယ်ယတရားရှိကြတယ်ဘာကောင်းကျင်လို့ကံမဘဝဖြစ်စေရာသတိဆိုတာတခြားလားဘဝခန္ဓာရတာလားသတိဖြစ်စေရာဘာတစ္ဆာနောက်ဆုံးတော့တခြားလားသေပွဲနဲ့တို့တာလားသေပွဲနဲ့တို့တော့အလောင်းတလောင်းမပြည့်ရဘူးလားအလောင်းထန်းလန်းစင်ကံကောင်းတာကအလောင်းထန်းလန်းစင်ညံကောင်းတာမှအလောင်းသိမ်းလန်းစင်ဘယ်လန်းစင်ကြိုက်တော့နဲ့နဲ့ပဲကြိုက်တယ်နော်အများကြီးမပြောချင်ကြဘူးကံကောင်းတာဗလန်းစင်ညံကောင်းတာမှဗလန်းစင်ကြိုက်တော့အမလေးဒါဆိုဘေးနဲ့မတွက်နဲ့တော့ကဲဒီတော်ကောင်းတို့ဒါကြောင့်တဏှာမူလကယေရှုပြီးရဲ့အနာကမှခန္ဓာဘယ်နှပတ်ရမလဲဇာတိစရာမရဏခန္ဓာနဲ့ပြောရင်ဘယ်နှပတ်ခန္ဓာငါးပါးထဲမှာဇာတိကမပါဘူးလားမပါဘူးဗျာ။စရာမရဏကမရှိဘူးလားရှိပါရဲ့။သစ္စာပွဲလိုက်ပါသစ္စာ။အဲ့ဒါတခြားကလေပတ်ယေရှုပြုတာလားမူလနှစ်ဖြာကလေပတ်ယေရှုပြုတာလား။မူလနှစ်ဖြာ။ဟောဒီအဝိဇ္ဇာမူလကပိစ္ဆုတ်ပံဘဝခန္ဓာငါးပါးကိုအကျိုးပေးပါသည်။အဝိဇ္ဇာမူလကဘာအကျိုးပေးဒီတော့သူတော်ကောင်းတော့ခန္ဓာလန်းစဉ်ခန္ဓာအကြောင်းကောင်းကောင်းမသိပဲနဲ့ဒီခန္ဓာကြီးကြိုက်လိုက်နှစ်သက်လိုက်ညှို့လိုက်ပွေလိုက်ပိုက်လိုက်ပြုတ်လိုက်ဆုလိုက်ချစ်လိုက်ခင်းလိုက်ဆိုလို့ရှိရင်ဒီခန္ဓာတွေကတခြားလာမလားတဏှာလာမလားဘယ်ကာလမှာဘာအကြောင်းတလွာဘာသစ္စာတော့သမုဒ္ဒေယကချမ်းသာကြောင်းလားဆင်းရဲကြောင်းလားသစ္စာကအမှန်သမုဒိယသစ္စာဝန်တဲ့တဏှာပေါ်လာလို့ရှင်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘုဇုပန်တဏှာမူလကသူတော်ကောင်းတို့ကိုကျေးဇူးပြုမယ်ဘုန်းကြီးတို့ကိုကျေးဇူးပြုမယ်ဆိုရင်သူတော်ကောင်းတို့ပိဿုပန်တဏှာမူလကြောင့်အနာကနောင်ဖြစ်လက်တအနာကကာလမှာခန္ဓာ၅ပါးဇာတိစရာမရဏတရားမရမလားရပါလားဒီတော့သူတော်ကောင်းတို့ဘုန်းကြီးတို့တထွေတန်ត្រာမူလနှစ်ဖြာနဲ့လည်းမလှည့်ပေးဘူးလားမူလနှစ်ဖြာနဲ့လည်းမလှည့်ပေးဘူးလားဒီတော့အဲ့ဒီတန်ត្រာကလွံ့မြောက်ခြင်းတဲ့တခြားကိုအာကိုရမလားမဲ့ခင်ကိုအာကိုရမလားဘာကိုအာကိုရမလဲမဲ့ခင်အာကိုမှဘဝခန္ဓာဒုက္ခကလွတ်မယ်ဆိုတာမကြေကြာဘူးလားဒါကြောင့်ဆိုကြည့်အောင်မဲ့ခင်ရှိမှဒုဝါစင်လားနိဗ္ဗာန်သွားတော့ယထာယံပါနိဗ္ဗာန်သွားတယ်ယထာယံပါနေဇင်စီလိုခီးတွင်ပါနေဇင်စီလိုခီးတွင်ပါနေဇင်စီလိုခီးတွင်စွာနေဇင်စီလိုခီးတွင်ပါနေဇင်စီလိုခီးတွင်စွာနေဇင်စီလိုခီးတွင်ပါဈာမာကိုက်အားဆိုင်နှင်စံပါဈာမာကိုက်အားဆိုင်နှင်စံပါဈာမာရေကောင်းတော့ကိုဒီတော့ကတော့နိဗ္ဗာန်သွားတဲ့ယထာယံဖြစ်တဲ့မဂ်ကင်၈ပါးကိုဘာလို့ရမလဲမရှိရမလားရှိရမလားအဲ့ဒါလို့စီမှကျမ်းမာရေးကောင်းတော့မဂ်ကင်၈ပါးယထာယံစီတရားအထုတ်အဲ့ဒါမှတခြားရောက်မလားနိဗ္ဗာန်ရောက်မလားဟေးမူလနှစ်ဖြာဆိုတဲ့ဟိုးမိစ္ဆာမဂ်ကင်ယင်တွေကိုစီးရင်တော့နိဗ္ဗာန်ရောက်မလားဒုက္ခရောက်မလားသတ္တန္တရာလုံးလည်းပဲဒီတော့ကတော့ဒုက္ခမရောက်ခဲ့ကြဘူးလားရောက်ခဲ့ကြတာလားအဲ့ဒီဒုက္ခကလွတ်ဖို့ရန်နိလန်ကလည်းဒီဘုရားသာသနာမှရှိတယ်ဆိုတာမသေးကြဘူးလားဘုရားသာသနာမရှိရင်ဒုက္ခကလွတ်တဲ့လမ်းစဉ်ဆိုတာမရှိနိုင်ဘူးဒါကြောင့်မို့လို့အထုတ်တဲ့အခါမှလည်းဝိရိယလျှော့လည်းဖြစ်ပါမလားဝိရိယကိုအတင်းပြီးတော့မှဝိရိယအစွမ်းကိုမြင့်တင်ပြီးတော့မှအထုတ်ရမယ်ဆိုတာမသေးကြဘူးလားဒါကြောင့်မနေ့ကသူတော်ကောင်းတို့ကအထုတ်ပုံအထုတ်နေအထုတ်စေရစိတ်ဓာတ်မြင့်တင်ရေးဝိရိယအစွမ်းဆိုတဲ့တရားကိုမဟောခဲ့ဘူးလားဟောခဲ့လားဒီနေ့ကလည်းဆက်ပြီးတော့ဟောကြရအောင်နော်ကဲမနေ့ကတိုင်းပြီးခဲ့တယ်လိုက်ဆိုပါရသေးလားမသိဆိုပေထူမီစွာမျက်ရှိမွာ၅မြို့နော်
ပါလေဗုဒ္ဓမိစွာမြောက်ရှိမွတ်နောက်တစ်ပိုင်းမွေခန်းငိုက်ပြင်းရှောင်းဆိုပြန်ဆိုမွေခန်းငိုက်ပြင်းရှောင်းပါတယ်လေမွေခန်းငိုက်ပြင်းရှောင်းဒီတော့သူတော်ကောင်းတို့မွေတဲ့မွေဆိုတာနံပါတ်6ပေါ့နော်သူတော်ကောင်းတို့ပြင်းနေတဲ့ပုဂ္ဂိုလ်တုံဆိုင်နေတဲ့ပုဂ္ဂိုလ်နှေးကွေးနေတဲ့ပုဂ္ဂိုလ်ဒီဘုရားကိုယ်တော်မြတ်ကြီးပြတဲ့အမွေတွေရပါမလားဘုရားကိုယ်တော်မြတ်ကြီးအမွေကိုလို့ရှင်ဝိရိယမရှိရင်ဝိရိယရှိမှဘုရားကိုယ်တော်မြတ်ကြီးအမွေရပါလေသတ္တာသီလာတုဒ္ဒသာကပညာဟိရိဩတ္တပါသူတော်ကောင်းဥစ္စာယရဏဘယ်နှပါပြောကြည့်ရအောင်သတ္တာသီလာတုဒ္ဒသာကပညာဟိရိဩတ္တပါအဲ့ဒါပါလေဒါတော့ဥစ္စာယရဏ9ပါးဆိုတာမသေးချဘူးလားရာဇယောပြေမှာတုတ်ပါဗုဒ္ဓဆိုတဲ့ကုဋ္ဌနုနာသေးတောင်းစားကြည်တောင်းရစားတော်လှဲ့လေရင်လည်းသူတော်ကောင်းတို့တရားပွဲကိုရောက်လာခဲ့ပါသည်ပဲရောက်လာတရားပွဲကိုရောက်လာတဲ့အခါမှာကြတော့စာရွယ်စာကြံလေးများစာရလေမလားလို့မျော်လင့်ဆောင်းစားတောင်းတာရင်လည်းသူတော်ကောင်းတို့တတောင်းတနေရာကဆောင်းဆိုင်ရင်လည်းဘုရားကိုယ်တော်များကြည့်ရဲ့အင်္ဂါရှိဖို့အတန်းတော်နဲ့ပြည့်စုံတော်မူတဲ့ဘုရားကိုယ်တော်မြတ်ကြီးရဲ့တရားတော်မြတ်ကိုကြားရတယ်နားရတယ်ဆိုလို့ရှိရင်အလိုဒီတရားကတည်းထူကြပါလားနားတယ်မှလည်းနှဝင်ရှိုးလို့အရသာလည်းရှိလိုက်တာအတိတ်ပဲလေပြည့်ဝလိုက်တာတခြားတရားလားတစ္ဆာတရားတယ်လားတစ္ဆာတရားအဲ့ဒီတော့ဘုရားကိုယ်တော်မြတ်ကြီးကတစ္ဆာတရားကိုဟောကြားလိုက်တဲ့အဆုံးမှာတုတ်ဘာဗုဒ္ဓနုနာတိကုဋ္ဌနုနာတိကြီးဟာတစ္ဆာပရိယောတာနေတုတ်ဘာဗုဒ္ဓသောတာပတ္တိဖလေပဋိဒိဟိတစ္ဆာပရိယတာနေဘုရားရှင်ကိုရောင်မြတ်ကြီးတစ္ဆာ၄ပါးတရားကိုပြသတော်မူတဲ့ဆုံး၌သုဘဗုဒ္ဓသုဘဗုဒ္ဓလို့ခေါ်တဲ့ကုဋ္ဌနုနာတေကြီးသည်သောတာပတ္တိဖလေဘောတော်မှအပေကိုမကြတဲ့သောတာပန်စခန်း၌သောတာပတ္တိမဖို့စခန်း၌ပဋိဒိဟိကောင်းစွာမတွေ့တည်တော်မူခဲ့ပါလေပြီမကောင်းဘူးလားတွားတုံးကတော့ဘာတောင်းဖို့စာရွယ်စာကြံထမင်းလေးဟင်းလေးတောင်းဖို့သွားတရားနာလိုက်တော့ရလာတဲ့အကျိုးတရားကတခြားလားသောတာပန်ဖြစ်သွားပြီလားသောတာပန်ဖြစ်သွားပြီဘထဗျာဧကရဇေနတက္ကတာကမေနဝါသဗ္ဗလောကာဓိပိဇေနသောတာပတိဖလံဝရံဟောမြေတပြင်လုံးဝအစိုးရအကောင်လုံးဒနငွေကြီးစီစိမ့်နေယာထုဌာနန္တရလေအကောင်လုံးပိုင်းဆိုင်ထားတဲ့ပုဂ္ဂိုလ်တဲ့သောတာပန်ဖြစ်ရတဲ့ဂုံကြီးကပို့ပြီးတော့မမြတ်ဘူးလားမြတ်တာလားမကောင်းဘူးလားကောင်းလားဒီမြတ်တဲ့ဂုံကြီးထုတဲ့နဲ့ပြည့်စုံရင်သူတော်ကောင်းတို့အားထုတ်ရင်တော့မရနိုင်ဘူးလားဟိုမှာရဇယုကတုပ္ပဗုဒ္ဓနုနာတေကြီးတောင်းမှာပါဖြစ်သွားပြီသူတော်ကောင်းတို့လည်းပြောလို့မရဘူးဖြစ်ချင်းဖြစ်နေမှာဖြစ်ချင်းအမလေးပြုံးစီစီနဲ့ဟုတ်တယ်ပြောလို့မရဘူးဟုတ်လားဒီတော်ကတော့ဖြစ်ချင်လည်းဖြစ်နေပါကဲဒီတော့သုဘဗုဒ္ဓနုနာတေကြီးကိုသူတော်ကောင်းတို့တရားမင်းကြီးကသိပြီတဲ့သုဘဗုဒ္ဓနုနာတေကြီးကသောတာပန်တည်ခဲ့ပြီတရားသိလိုက်တဲ့အခါကျတော့သုဘဗုဒ္ဓနုနာတေကြီးကိုတရားမင်းကယတနာတွေလှဲအပြစ်ယတနာတွေလှဲနဲ့တိုက်ပြီးတော့ဟေသုဘဗုဒ္ဓအမင်းဖရာကိုဖရာမဟုတ်ဘူးတရားကိုတရားမဟုတ်ဘူးသံဃာကိုသံဃာမဟုတ်ဘူးလို့မင်းခဏပြောလိုက်စမ်းပါငါဒီယရနာတွေအပြစ်မင်းကိုပေးခဲ့မယ်မင်းကဆင်းရဲတယ်မပြောဘူးလားသုဘဗုဒ္ဓနုနာတေကြီးကဘုရားရှင်ကိုရောင်မြတ်ကြီးရဲ့အဆုံးအမနှလုံးသားထဲမှာသောတာပတိမဖို့ကိန်းပြီးတော့တည်နေတဲ့ပုဂ္ဂိုလ်ဖြစ်တယ်လျောင်းသုဘဗုဒ္ဓကဟေခမရဘယ်သူလဲငါ့ကိုစိရတလို့ဆိုတယ်ဟုတ်လားဖရာကိုဖရာမဟုတ်ဘူးတရားကိုတရားမဟုတ်သံဃာပန်းငါဘယ်တော့မှမပြောနိုင်ဘူးအဲ့ဒီစကားဟုတ်တယ်ပြောနိုင်တာလားမပြောနိုင်တာလားသူတော်ကောင်းတို့ယတနာလှဲတစီတိုက်လောက်ရမယ်ဆိုရင်ဘယ်နယ်တုန်းမပြောဘူးလို့အာမခံရရလားအမတူတူလေးပဲ
ဟုတ်လားဒေဘံဝဲရကိုလက်ကြည့်လိုက်မယ်နော်ဘသူမှမရှိဘူးဟုတ်လားဘသူမှမရှိဆိုရင်ဟာတန်အောင်တော့ပြောရှင်ပြောချလိုက်မယ်ဟုတ်လားပြောတာဘာဖြစ်လဲဒီလိုပဲလာမယ်နော်ငါနောက်ပိုင်းပြန်စိကရတာပဲဒီလိုလာကောင်းလာမယ်ကဲတုတ်ဘဗုဒ္ဓကပြောတာလားမပြောဘူးလားငါကိုလူဆဲရလို့ပြောတာမင်းလားတဲ့မင်းဘယ်သူလဲလက်ညှိုးတော့မေးလိုက်တယ်ငါတရားမင်းမင်းလို့တရားမင်းကငါ့ကိုလူရှင်းရဲ့လို့လာပြောလားငါမှာတတ္တသီလသုတ္တဇာကပညာဟိရိဩတာပသူတော်ကောင်းဆိုပိုင်းဆိုင်တဲ့ဘယ်တော့မှသုံးလုံးမကုန်းဆွဲလို့မကုန်းနိုင်ပါတဲ့စိတ်မယရဏအပြည့်ဆုံးငါမှာရှိနေပြီငါလူရှင်းရဲ့မောက်ပါဘူးငါလူရှမ်းသာကြီးပါတုတ်ပါဘုရားကလူရှင်းရဲ့လို့ပြောတာလားလူရှမ်းသာကြီးပြောတာလားအေးဒါကြောင့်သူတော်ကောင်းတို့ပြည့်စည်ဥစ္စာယရဏကျော်ဝချမ်းသာခြင်းမရှိပေမဲ့တတ္တတိလသူတော်ဇာကပညာဟိရိဩတ္တပတိဟုသောသူတော်ကောင်းဥစ္စာယရဏသူတော်ကောင်းယရဏကျော်ဝတဲ့ပုဂ္ဂိုလ်ကိုသူတော်ကောင်းတို့စိဉ္ဇေတလို့ပြောရမလားချမ်းသာတဲ့ပုဂ္ဂိုလ်လို့ပြောရမလားသူတော်ကောင်းတို့ကပဂရိပြည့်စည်ချမ်းသာတာကိုချမ်းသာတယ်လို့အဲ့လိုအတိမတ်မပြုခြင်းဘူးသတ္တသီလသုဒ္ဓဇာကပညာဟိရိဩတ္တပတိဟုသောသူတော်ကောင်းဥစ္စာယရဏဒီကိုမှန်သားလေယရဏအစိတဲ့ဘာစိလဲဒါကြောင့်ယရဏတော့မှလေဘုရားကိုယ်တော်မြတ်ကြီးကယံကင်စီဝိဒ္ဓံဣဒံဝဟုရဝတိကေတုဝယရတနံပဏိတနံနောတမံအတ္တိတတကတေနဣဒံဒီဗုဒ္ဓေရရတံဣဒံဒီဗုဒ္ဓေရတနံပဏိတံဣဒေနဒိသနာတုဝတိဟောတုယရဏအရှိကိုဖော်ပြထားတယ်။ယံကေစီဝိတံဣဒဝဟူရံဝတေကေတုဝဣဒဝဒီလူပြင်းမပဲဖြစ်ဖြစ်ဟူရံဝနတ်ငကားတို့ပြင်းမပဲဖြစ်ဖြစ်တေကေတုဝနတ်ပြည်ပြင်းမပြင်းမပဲဖြစ်ဖြစ်ယံကေစီယရဏံလူတွေကနံဖို့ရှိရှားပါတယ်လို့တတ်မှတ်တယ်ရွှေငွေကြောက်တံဗရမညာစသောယရဏတိအထိရှိဧတံတို့ရွှေငွေကြောက်တံဗရမညာဆိုတဲ့ယရဏတိတထဂတိနာဖယောရှင်ကိုရောမြတ်ကြီးတို့ကယရဏနှင့်တမန်တုနှိုင်းစရာတုနှိုင်းလို့ရဖို့ယရဏတိနာနောအထိဒီလောကလုံးမှာဘယ်ယရဏမှမရှိပါဘူးလောကမှာရွှေငွေကြောက်တံဗရမညာစသောယရဏရှိပါသည်တို့ယရဏတွေဒီဗုဒ္ဓယရဏနဲ့နှိုင်းလိုက်မယ်ဆိုရင်သူတော်ကောင်းတို့ဗုဒ္ဓယရဏကိုမိတဲ့ယရဏဘယ်နှပွင့်ရှိတော့ဒါကြောင့်ဣဓာတိဗုဒ္ဓေအယေဝဗုဒ္ဓောဤဗုဒ္ဓယရဏစိတ္တိပင်လျင်ပဏိတံမောင်မြတ်လာပါပေ၏ဧတေနတိဇဝေဇနာဤကျေသောမှန်ကန်စွာဆိုရတဲ့တိဇာစကားကြောင့်ပါဏိနံအလုံးသောသူတော်ကောင်းတို့အားသူဝတိပေကင်းရန်ကွာကြမှာချမ်းသာခြင်းသည်ဟောတူဖြစ်ပါစေတည်းတစ္ဆာပြုတာဗုဒ္ဓယရဏကိုတိုင်တယ်ပြီးတော့ဗာပြုတာလေမကောင်းဘူးလားကောင်းလားကောင်းလိုက်တာတရားယရဏဖရာယရဏသူတော်ကောင်းတို့ဖရာယရဏတပွင့်ပေါ်ဖို့အတွက်ဘလောက်တောင်အနှစ်တီအောင်ကြိုးစားခဲ့ရဟောစိန်ရင်ကြောက်တံဗရမယရဏဆိုတာကဘာတီလာလို့ရှိရင်ကဘာဖြစ်ထောင်းလာလို့ရှိရင်ထိုယရဏတွေကဘာတွေမှာများစွာမပေါ်လာဘူးလားဗုဒ္ဓယရဏတဆုဗုဒ္ဓယရဏတပွင့်ပေါ်ဖို့ရန်အတွက်သူတော်ကောင်းတို့၄သိန်းချင်းနဲ့ကဘာတသိန်း၈သိန်းချင်းနဲ့ကဘာတသိန်း၁၆သိန်းချင်းနဲ့ကဘာတသိန်းအဲ့ဒါလောက်ကြာမှဗုဒ္ဓယရဏဆိုတာတပါတဆုတပွင့်ပေါ်ပါပေါ်ပေါက်တော်မူလာကြရသည်တဲ့ဒါကြောင့်ဗုဒ္ဓယရဏတန်ဖို့ကိုနားလည်ပါစေနော်ဗုဒ္ဓယရဏတန်ဖို့ကိုနားလည်ပါဓမ္မယရဏတန်ဖို့ယရဏတော့မှလေခယဝိဟကအမတံပဏိတံယရဇ္ဇကတက်ကြမုန်နေတမဟိတောနာတေနာဓမ္မေနာတမတိကင်စီဣဒံဘိဓမ္မေရတနာပဏိတံဧတေနာတေဇေနာတုဝတိဟောတုကြည်စာခယကိရတာမိယမကြီးတို့ပျက်စီးကုန်ခန့်ရလဲဖြစ်တာတော့ဝိဟကကာမဂုံတက်အာယုံငတ်တို့ပျက်ရကင်းရလဲဖြစ်တာတော့အမတံဘေခာတမယဘေကာလမမအိုရချီသေးနာချီသေးနဲ့ဘယ်ဘိဘတန်ခါရဥဝမထိုက်လိုက်ရဘယ်ဘိမှန်တရတိအမြဲတည်လျက်စုတည်ပြကျွေးတည်လွန်ခြင်းသဘောလည်းမရှိပါဘဲထတော်တခြားရဲ့ဂုံပုတ်လားနိဗ္ဗာန်ရဲ့ဂုံပုတ်လားနိဗ္ဗာန်ရဲ့ဂုံပုတ်ကိုယတနာတုံမှာဟောထားတာလေ
Kayaan kiri daya me mire ga naiva. Naiva yagwa de pokore ma mashirabu. Wiragan kamagong ngama ayong deya malaysa da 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 nale mashirabu. Amada bekha gala bekha damaya mama. Oya me naya me diya me sure dukha diya le bale. Naiva yagwa bise mashirabu. Dibuwa nao sumbo ya narema. Nao shi de la. Kaya wiraga amada benida yedin zaga dajamuni damahido ya naivana tu anyenda naivana suda diyaro miyako dajamuni ajena uduya dagiwemen da paya paya chengkura miyadi ezaga lewe den tabara miyako paicha tene di miya begedo kaunza amaduen naivango miyena muyalevi Lamai, beramia jadi na denta. Mian longgang nelu de, sama belu naji lai ajo deyo. Aji edui deyo, ayang edui deyo. Kau mian apa dah? Paya jengkora mianji. Arah hada mian domnya na neibang. Arah dapu mian domnya na neibangko. Ten ten caja pun wen lene, ten ten caja dua minggu abi tena damena. Tu neibang sura dia domnya ne. Bangan dua mian do. Radana loga ma. Jero na bangsundi na no adi bedo kama beyo dana mamashi babu. Edo na dezawe jana idu mango suya do desa zaka jang. Bani na yogi dura zeng abang dua du adi begin yang kwacha ma chanda jindi khadu pipa zedari. Dema yara na naibangu ayam piu bido. Naibangu dainde bido de chanan desa bida la. Dura kando naibangu dure. Naiwan sudah dema yadanana duduk yadana di loka ma bahayadana ma mesibu naiwan yadana di bangai amnya song ini doa durangan lo di kuna ga yadana dego shuenang welu wena welu bangai ma welu di doa durangan oza yadana welu do meyaura badashi yang Ya naidi, tila siya, ya naidi, budura siya, lakudra budura siya, ya naidi, tada tila duda. Saga sara sanjiya annena khamu siya, ya naidi, tada tila saga bhenya, vipadana nya bhenya rena shafwe dhuvoyen, ya naidi. Hiri, makamu agudhuryago, shepiro, odaba makamu agudhuryama javiro durakam osa, Yeran na dia na lele wayu naimadi ulayanan lah. Kehidupan dua orang itu apa budadi? Kau naga, terjamin juga. Paya mau bawa dia, mau bawa dia, mau bawa lu biasa mah mesin elon lu ngaga. Hari yeran na lede si dago mengu bila melu pia yang bila tu apa budaku? Tu esang pia yang bila dua orang lu biasa naya lah. Paya kau masa paya mau bulu. Pernah ya lah. Dia mau bulu, tangan aku tangan mau bulu, bapak si dua lule, pada bangkong yang masih je bula. Tiada dia pada bapak si, pada dia le kau lah lagi dah. Bila le beda mama biasa dia bu, lama di dia le kaimnya bi, makau mula kau lah. Uria aswane atau ye, mana bula? Ya naiknya dah jauh lo dua kali lo. Biasa biaya amui lo apa sih dah dah di la dua zaga biaya hari ada bazar lo dua kali usah jalan nak panah bago biaya ni endo. Ma biaya mah. Ma dah bantu mah lo dua kali usah jalan nak panah bago amye tinggal apa sih TV. Tada apa sih endo. Puluh jenso yang. Aku jinu bermak. Tada biaya biaya dua lah. Hola, aku kau biar bermain dua jam, kau biar yang dua ya. Ada di sana budu jenuh leh tala. Kita dah buat bau lo malu ko. Kita dah buat tulu. Jadi dia masih ulah. Mengelam masih ulah. Ame, mabio jenuh ko lah. Ko berleh lalu jenuh ko lah. Kita budu jenuh masih ulah sulah. Eh, sulon lo. Kita dah buat tulon lo. Di sana ko dah lah budu jenuh ko dah lah. Daya awi zatana sudah mula nabiaga lojeng. Tadah di la tu dah zaga pionya hiri. Odaba.
ตัวเราอุตส่าห์พยายามเอามวยรอเพื่อเดินตัวเราต้องเดินนะเดินนะยินนี่บิดเอาไว้อยู่มาอย่าไม่ไม่เอาเลยยาละแต่ยังว่ามวยข้างยังชอบอย่างมวยรอแต่ดาดีลาดูดาจากาบินยาฮิริอันเดบาสุเลยพยายามเชิงกรามยาจีเด็กเสียมันเด็ดมาเอามวยกูเด็ดตัวเราต้องเด็กบินเนื้อชี้ยังยานายบ้ามาละ วิริยะสอนอ่านเนี่ยเดินไปดูอ่านทุกไหนมาได้ยังไม่ยากไหนมาละยากไหนมาละพี่รอน่าจะคุ้มบ้างเลยมวยข้ามวยข้างอ่ะดูดูบ่เนาะง่ายด่าบ้างเลยง่ายด่าง่ายเด็ดสุดละเกี่ยววิริยะชีเดบุยปกุยเอ็บยูมูลาเดวิริยะเนรบุยเอ็บยูมูลาวิริยะชีเดบุยเอ็บยูมูลา วิริยะไม่ใช่เด็กบอกว่าอยู่มุลาเดียถ้าง่ายเดียสุดละเดียก้าวเข้ายามละนี่วันนั้นเดียวันนี้อะไรแม่บอกอยากรู้แล้วก็ไปเป็นเดียตาสีเดียก้างกว่าเดียง่ายเดียง่ายเดียสุดละมาสู้ละตัวง่ายเลยเดียจะใช้เราง่ายเลยยากทำชีวิตละ ไม่กูดูในตัวเราเดี๋ยวฉันลองไงเลยไม่ได้ตัวเราอยากทำสิ่งนั้นเนาะสักคนเนี่ยใจไม่เชื่อไม่เอาละอดดูสู้ละที่อะไรมาสู้ละตัวไงลูกเดี๋ยวจะทำมาเสียรถบ้างอ่ะยกีเด็กกูตัวอันน่าตัวเดียวที่ไหนกูยกีอ่ะตัวไงเนี่ยละยกีติดตาวิริยะใส่ ญาณเนี่ยชูยกิสกุลเราพูดเลยยกิตรีธาวิริยะใส่ญาณเนี่ยชูสกุลเราพูดที่เราอันน่ากับเราอ่าฮะอ่าฮะสมัยเราโดนเล่ห์ห้ามเลยสมัยไอ้เรามาเมียนลงพิวดูพิวดันยกินู่นละสมัยเราเราชาวเดียร์ที่เราตีด่าใช่ไหมล่ะเราเอาละเรายกิดูว่าเลยเช่นเช่นละเส้นอะไรที่เราตีเนี่ยงาเราชี้ด้านลงลงในเส้นละดาบลุลูตีเลยพงศ์ยีอันนั้นยาลูเลย ป้าหน้าอย่างนั้นเออเขาด่าบอกพงศ์ยีอ่ะถึงงาวบีเข้าใจเลยไอ้ถึงงาโดนนั่นนะเอาละเออไอ้ร้านเนี่ยตอนนี้ก็ดอกมาจะมาอุ้งเส้นเฮ้ถึงงาโดนนั่นเนี่ยกว่าอะไรแต่ตาลุตเตอร์มีบุคคลทุบเลยก้าวมันลำดีสุดหรอมีบุคคลอะไรเบี้ยเนี่ยดูไปเลยตัวทุบเลยตัวจุ้ยสุดถึงงากงบาด้วยอ่ะโอ้สุดหรอเอาละแค่ดีเราดีเราเราคนละก้าเอาละ เบี้ยเนี่ยง่ายเนี่ยลูกเชียนเนาะเจ็ดสิบสี่บาทมาละเมื่อไรว่าสี่บาทมาละแต่ยังไงบ้างมาละไม่ยังไงกูง่ายลูกเชียนมีสวาฟยาบลูบิโอเลยสุกังเวมอจีไลเดฮอลลีฮับยังจีจีไลฮอลล่ากูเล่กูสันดันลูกชายไลเดยาบิดาสาเรดชูฮายโยไลเดอะไรส่วนง่ายท่าพี่เอาด้วยเดี๋ยวพี่รับเนาะยันว่าพงศ์ลูกจ้าวกระเทงเจียมบาร์เดปุ๊บอะไรเดวุสยาโรอุดมเงาเรา เป็นวิโดเดียวเวจีมาโดมาเลเซียเดียลานาเด็กอายุเดียวเสียรู้อุดมเองละก็อัตนาอุจจารตุรกังนาโกไม่เนี่ยเด็กค่ะยาดังเบี้ยวิโดเล็กเขาตีวิโดออกไปเดียวอุจจาร์เด็กค่ะไอ้เด็กอายุแล้วเสียวิโดค่ะพี่อาจจะนู่นละเด็กวิโดไอ้เบี้ยวอะไรเด็กพี่อาจจะนู่นละรู้ว่าไอ้มันจะรับบุตรเด็กไอ้เรามาตัวจ้าสมัยเด็กค่ะไอ้เรามาเลเซียเดียลานาเด็กอายุเดียวคุยด้วยพี่อะไรเนาะไอ้เราออกไปมาเป็นตัวจ้าไม่เช่นเนาะ ก็มองในนั้นพุ่งเอาละโดนด่าหัวนี่ลมบาเลยก็ยุ่งทำไม่ใช่บุอ๋อแต่ข้าราชการโยกีโยกีตรีท้าวุริยาใจสุภาพ้าได้ง่ายเนี่ยเอาละอดดูจี้อาสุระไปดีโยกีกี่ตัวเดี๋ยวชาวบุรีอยู่ใจวิโดออกมาออนไลน์มาเมาหิงลาดีมาบุรีอยู่ใจเนาะทุกคนเด้งขันเลยเอาไปเนาะเอออะไรโยกีขนาดยังจีโรเลยแกดีโยดีโรกันเนาะคนนึงอ่ะง่ายด่าเลยมาสู้ราสู้ละ ไงเนี่ยเราเชื่อเดียร์ยานในบ้านมั้งล่ะแต่ยังไงเชื่อเลยไหมไม่ชอบมั้งล่ะชอบมั้งล่ะบีร์เราหนาวบีร์เราดูร่างเราเดียร์ยาเชื่อเปลี่ยนได้บุกคนเลยมาบ้านเนี่ยเปลี่ยนได้บุกคนเนี่ยโค้ชเชื่อยกิจที่ยกิจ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 เปลี่ยนได้บุกคนเนี่ยโค้ช
လားရှောင်းအောင်မလားဒါကြောင့်မလို့
Padama biogeda ngaba menira no. Dini ngaba le. Nya swafya ye. Amuiga go dira gang lo. Ya nang de soya. Wuriya swan a shi ye bogo ma ya nang di. Maya wula. Pido ma ngai be ne. Fale. Tade dana chwe chwe lana ne. Ato nang ma. Ya nang di. Hala. Bien ne bogo. Bien ne da go shang ma. Bien ne bogo shang ma ba le. Ya nang di. Hala. Bene miu le. Tong miu. ต้องมีอยู่ปรมังงามอยู่ในบ้องไหลได้ยังหมดแล้วเปลี่ยนสุจิเอาเมฆข้างไงเปลี่ยนช่องบ้องไหลเบอร์ทูมีสวามยาชีมวะเมฆข้างไงเปลี่ยนช่องเป็นเรื่องที่ต่อไปปีต่อไปสวามวิชิบ้องงาม วิเองกาวิมาสิทธาญโยยามีโซวิชิปังกาวิเองกาวิมาสิทธาญโยยามีสุจิยัง วิชิบังอาสวะตระกังโนแม่ผู้ในบ้านชั้นนาเดียกว่าอยากเชื่อตระกังโนกาวิริยาสีเดบบกุเนบังมันเดียส่วนนั้นเดมันอาทุเดเดบบกุจุดาบิดอาทุเดเดบบกุเดียจุดาบิดอาทุเลชีเดบบกุกูบังยาเมย์เป็นเดบบกุเนบังมันละเดียอาทุเดส่วนยี่สีเดบบกุเดเนบังมันละ เฮ้เดี๋ยวอาทุเรศวันยี่ติกีว่าเดบุกุริงาเดี๋ยวยาดาชานีบีชานีเดียวดูโอ้อาทุกวันด้วยมาได้ดอมาละได้ดอมาละเฮ้เดี๋ยวยาบีส่วนบ้ายาดาเนี่ยมาดูเดี๋ยวยาเจเจนโลเลยอาทุกบ้าอาทุกบ้ามาได้ดอมาละได้ดอมาละเสกาได้ดอมอันนั้นลูกแต่ข้าเราอาทุกวันเลยเกี่ยกูด้วยอายุมันเนี่ยบุกมีอะไรเกิดอะไรอย่างวิริยาชีจะบุกุเนี่ยบาลูยามเม นั่นเด็กนับบัตรเสวียงาเด้วิริยาเองก็เป็นบ้านสิเลยลีบ้านสิเลยอากุดูเบกันนับบ้าอากุดูเบกันนับบ้าอากุดูเบกันดูเบกันดูแลกันเราไม่พอใจเราอยากเจอวิริยาเองก็ลีบ้านเนี่ยบีจงอาดูบ้าวันนี้เลยสักอากุดูเบกันโหลูกเก็บบุตรบิวเก็บบุตรอากุดูเรื่องมันเส้นสั้นเนี่ยดอกเจ็บเป็นไรดอกจูบีเดอากุดูบาลูยามเลย ยี่เป็นไรดอกมันเส้นสั้นเลยดอกท่าไรดอกอันนี้ก็เป็นดูสวาบิดอกอากุดูเปล่ามันลงเนี่ยดอกบิดอกดูดวงเราดอกมันลงยาดีเลยอากุดูโก้จีจีเจออากุดูเรียบมาเลยตีเจชิงาสวาบิดอกบาลามันชาวเลยมันลงเนี่ยดอกหอดีอากุดูสวาก้าวจูบิดมันละสู้จูบิดมันละแต่ยังสู้ยังมันสู้ยังสโลพยาอีไตมีเด็กกับยาเลยเลยก้าวเป็นใจก้าวเป็นใจก้าวจูยา โลกาธรรมดาโซเวนไซกาโซจูยาโลกาธรรมดาโซจีละอีดีดีอาโฮเรสโรพยาจีเปียนลอนโดะ มุกเหวี่ยงเวียนนี่กันเนาะผู้พันชันเจ้าหนูมาดีดีเอาหัวตัวดีเลยเอาละมาสู้ยิงสโลพยาจีเอาละเกิดอะไรจังวะเราตัวกลางเนาะกลางเป็นใจยังกลางจะยามเองสู้เป็นใจยังสู้จะยามเองได้ยังตัวกลางเนาะมากลางมูอากุดูมาเล่าพี่เด็ดอากุดูเลยบาลูยามเองมาเล่าพี่เอามาใช้มีเอาชาวยามเองมาเล่าผู้ดูแลกูดูเลยก็บาลูเล่ายามเอง เล่าบิดอาดูเสจูชิดอากุดูเรโกเซเลบิดอาบาลูยามเอจูซาเล่าสองยามเออากุดูเพกะนามิโอกุดูเพกะนามิโอเล่าบิดอากุดูเรียนดูบิดูสวาอากุดูพี่เอามาเล่าเนี่ยดอกเล่าบิดอากุดูอาบรมมาดันหนังเล่าบิบิโอมาเล่าอาเดอากุดูดาเล่าพี่เอาชาวยามเอมาเล่าอาเดอากุดูมีสงวนดอกแม่พ่อกุดูยาพูดละ ในบ้านโอ้ไอ้แม่มามีผู้ละไอ้ในบ้านยาวพ่อยามเลยฮัลโหลวุฒิยาสวามีเดมิดอนในบ้านยาวบาลูยามเลยอาทูยามเลย
ไม่ได้ตะกุตุยาวอ้าทุยามะยาบีเดกุตุโกแล้วไปไข่เมียเอาตู้บัวเอามาเลยจูซายามะวิริยะไอ้งาเป็นบ้างลีบาวิชิบางาวิริยะชิแล้วปกคนะบางมาวิเองาวิยะเองาลีบาเนี่ยปิสงจูซาบาลีดอเดวิมาไสถาญ่อยามีเป็นมาไสถาญ่อยามะ งาเปลี่ยนแล้วปกติอย่างบ่ต้องมาไม่ผิดเสียบ่งาวิริยะฉี่แล้วปกติวิริยะซ้อนก็หมิ่นเต็นแล้วปกติตาผิดเสียมั้ยตัวเตียอ้าทุบได้เปลี่ยนน่ะเว้ยบ่ต้องมาเปาะบ่คันน่ะหุล่ะเล็ดตุยอ้าทุบอย่าเลยหุล่ะบ่เปลี่ยนบ่งาตะไนเดมะกะหุล่ะตะไนเดมะกะบ่ลองอ้าทุบไหนเลยไม่เปาะอยู่เกอ้าทุบไหนจังตะเต็มบ่ปะเลยมาละปะเลยมาละไอ้นี่เนี่ยจะปะยินไล่บ่เปียหุล่ะ โอ้ตะชาเนี่ยเปลี่ยนรู้สิบ่อกุตุบัวมาทีเนี่ยเปลี่ยนเนาะตะชาละเตียด้วยมาล่ะถ้าอย่างงั้นงาดีเปลี่ยนได้ปกติเดียวเป็นต้องมาไม่ผิดเสียบ่วิริยะชื่อได้ปกติเดียวตาผิดเสียแม้ลูกวิริยะสวนอเมตินไปแล้วไม่จุษามาล่ะจุษามาล่ะบ้างไล่ดอกวิริยะเองก็เป็นบ้างสู้ๆบ้างวิริยะสวนอาเมตินผู้อย่างด้วยวิริยะตันผู้สิเองก็เป็นบ้างผิดตัวไปเลย สัตตะบาเด้แกตะคอกชาไปมั้ยสุบ้างเบธุมีสวาญาศีมวนมวยคันไหลเพียงช่างวิชิปังกาวิเหงาวิมาไสถาญ่อยามีดีงาสัตตะบาเนี่ยปิสวงกุกุก็ไต่ตองไปดออัธุจาเมสวยินตุยาก้องโน เตียก็ไม่ย่านไหนมาล่ะย่านไหนมาล่ะตฎิฐาวิริยะสายปัญญาญาณเนสร้างชูสุจิอ่ะวิริยะสายปัญญาญาณเนสร้างชูเตชามาชูอ่ะมาล่ะขันธ์มาชูอ่ะมาล่ะขันธ์มาชูอ่ะอ๋อขันธ์เป็นบาชิเดี๋ยวจิอ่ะรูปขันธ์ตาเวรณะขันธ์ตา เตญญขันธ์ติงคาระขันธ์วิญญาณขันธ์รูปขันธ์ဆိုတာယုတ်တရားတွေသူကတော့မဖောက်ပြန်တဲ့အချိန်ရှိရလားရှိပါဘူးအချိန်တိုင်းညာနဲ့စိုက်ကြည့်ရင်ယုတ်တွေကဘာဖြစ်နေလဲအဲ့ဒါမကြည့်ရမလားကြည့်ရမလားပြင်းနေလို့ရှိပါဘူးဝိရိယစွာမြင့်တင်ပြီတခြားနဲ့ကြည့်ရမလားညာနဲ့ကြည့်ရမလား เวทนาတွေကလည်းတခြားလားခံစားနေရတာလားခံစားနေရတယ်တရားထိုင်ခါစားအရှင်ဒုက္ခဝေဒနာဒုက္ခဝေဒနာဘယ်ဟာခံစားရတာပုံများဒုက္ခဝေဒနာခံစားရတာပုံများတော့အိုးဒီဒုက္ခဝေဒနာခံစားနေရတာအတ္တဟိုအရေးပြားကနာလားအတ္တထီအောင်နာလားအကျိုးအထိစိတ်ဝင်မိနာနေတာလားဟိုအယူအထိခိုက်အောင်နာနေတာလားဘယ်လိုနာနေတာလဲတဲ့တဆတ်ဆတ်တစည်းစည်းနဲ့ကြိုက်ပြီးတော့နာနေတာလားဟုတ်လားတလှလှနဲ့တုံ့နှောက်ပြီးတော့နာနေတာလားဘယ်လိုပုံ
နေတာလေစီစီဝေဖန်သုံးသပ်ပြီးတော့သူတော်ကောင်းတို့တမ္မသင်္ကပ္ပမဲ့ခင်ကမဲ့ခင်ကနာတဲ့နေရာတွေ့ပြီးဒါဝေဒနာပဲဝေဒနာနှိမ့်ဆဲနေတာပဲညာကနာတဲ့ဥစ္စာမြဲလားမမြဲလားဘာနဲ့သိရမလဲညာဆိုတာတခြားကတမ္မဒိဋ္ဌိမဲ့ခင်လားအဲ့ဒီနာတဲ့နေရာစောင့်ကြည့်နေတာတခြားလားတမ္မသင်္ကပ္ပမဲ့ခင်လားသမ္မာသင်္ကပ္ပမဲ့ခင်ကတွေးပြီးတယ်သမ္မာဒိဋ္ဌိမဲ့ခင်ကဆုံးဖြတ်ချက်ချပြီးတယ်ဟောအပြည့်ကုန်မြင်မဲ့ခင်၅ပါးစလုံးဆုံးမဝင်ဘူးလားသမ္မာဒိဋ္ဌိမဲ့ခင်က၃ပါးတတိထားတယ်ဝရိယလည်းရှိနေတယ်သမ္မာဒိလည်းရနေတယ်ပြီးတော့သမ္မာသင်္ကပ္ပမဲ့ခင်ကတွေးနေတယ်အဲ့ဒီနေရာကိုပြီးတော့သမ္မာဒိဋ္ဌိမဲ့ခင်ကဟောပြတ်သွားပြန်ပြီမရှိတော့ဘူးပြတ်သွားပြန်ပြီမရှိတော့ဘူးပြတ်သွားပြန်ပြီမရှိတော့ဘာတိစ္ဆာတယ်မြင်နေရတခြားလိုက်ယုံနံဖြစ်ပြက်လားယုံနံဖြစ်ပြက်မှန်သမျှဘာတစ္စာဩဝေဒနာတွေမြင်နေရပြန်ပြီးစိတ်တစ်ခါလှည့်ကြည့်လိုက်စိတ်တဏှုပဒနာအနေနဲ့အထုတ်မယ်ဆိုရင်ဘာကိုလှည့်ကြည့်ရမလဲစိတ်ကိုလှည့်ကြည့်လိုက်အကောင်းဆုံးဆုံးအထုတ်စရာတော့တစ်ခုကိုပဲမြင်အောင်ကြည့်ပြီးအထုတ်ရမယ်ထင်ရှားတာဘာထင်ရှားလဲစိတ်ထင်ရှားစိတ်ရှုရုပ်ရုပ်ဖောက်ပြန်တာထင်ရှားရင်ရုပ်ကိုရှုဝေဒနာခံစားတာထင်ရှားရင်ဝေဒနာကိုရှုနောက်ဆုံးတော့တခြားမြင်ရမလားအပြက်မြင်အောင်ရှုရမလားရှုရမလားစောင့်ကြည့်ရင်မပြက်မှလားပြက်တာပြမှလား
era de shala khana lanzin la. Brahma yona abya ko miyauji. Asagaro khana nalaita, demaga nalaita, dugaunga nalaita. Nyane laji asagaro da dugaunga narabe, chidalunga narabe, demaga narabe, paunga narabe. Toto lebe saichi laite kha khana jaye. Gao, si, le ko paung sura si de la. Desha dui da la, na de khanzamu be dui da la. Nada kanzamu sura deshala dukha wena la. Dukha wena ya nada bamana wo sang bichi, sai bichi, suzai bichi, didi nyan yina jiru shi. Nada de ya bongza miyuzung le nabe ga. Nabi ye piyo ye. Nabi ye piyo ye. Wona abya ga badesa. Shiro nyanga badesa. Dira ga badesa. Nangkana nyeng biro dengma ga badesa. ตถาสิทธานุภาคณะไสยบ่แลจีไลญัสสิไม่ถาเมนไสยมะบ่อภิงะอะตานะนะอจีนะไตดอสาธุเปมะบ่อโบกะจาสาธุนะกะมะจาจาไสกะจาพะยะจาโรจาไสกะมะบ่อสาธุเปมะเจจาไสกะเลปรมะภิยะกะบาติสาชุวะญังกะบาติสา เวรากะบาติสานังขันธาเรญัยปิโรเต็งมากะบาติสานังสิกขะเลกะก็เบมาบ่สะสิกขะเลเบมาบ่ละยามาบ่ตุฏฐิสิกขะเลเบมาบ่ดูโกจังสีดะสิกขะเลเบมาบ่มโนมาบ่บ่พูล่ะโลภะสิกขะเลเบมาบ่มโนมาบ่โทสะสิกขะเลเบมาบ่ตุเวรสิกขะเลเบมาบ่ ตุสิกขะเลเบมาบ่เบมาเปตุโดสิกขะเลเพียะกะบาติสังชิวะญังกะบาติสังเอรากะบาติสังนังขันธะมะละบะนะญัยปิโดเต็งมากะบาติสังเปญเลโลไม่ได้ครับโหยาสวามิจู้สายไม่ได้นายพูดละยะนั่นล่ะ เอจุสาทะเพียงยะหน่ายจะบะสิโลไตตองเยเนแล้วฉิชะละจะธรรมเมเกนะวะตันติตัตถิภันตุอนาตวังยะถาปิสิมากัตตัตตะตัตตะปันนาบวันตุติธรรมเมเกนะชินโนภะยาอิปริสะตะมุขะเตยะติสาเตยะรอดิหุโลโมรจิโกวะตันติ ดูกันนาโรเต็งได้กะก้องสายวาชะฮ้อปะไล่ติชีดอตาเปตยานาจะดอยอกีตัวเซนปริตตะโดติอนาตวาอะตวะเกงวายันดาตัวก้องจีโดติควันดูเตยานาเยญาเมชื่อยมะยมะเดผิดดอมุจะบาเกติติ ไอ้ถ้าอิเตยานาลายะปริตตะโยคีเมียสวาแท้ไหนเยตันตะอจินโยคีตรัสเป็นปริตตะอปองโดทีปิสิมังกาอติญญาอาภิญอาเนจาติภิญอันเดตันตะโทอติญญาอาภิญอาเนจาติโยคีตรัสเป็นปริตตะโดทีตถาปันนา ดิฉิวิสิกิสาเบกขะกงบีตัตตะปันปุพพะญาจีโตติบวันตุเตหานายะญาเมชินเวมะเยมะเตผิดตะมุจะบาสิกงตะจีอีตุระกังนะวิริยะสังอะหิงปิรเสร็จแล้วเตยธรรมอาทุฏฐิภิ ikanda ma song khe, ifyadadana ma, menya punya punya nanya basi.